အခန်းကနှောင်းမွေးနေသည်ဘုံရွှေပြည်သို့ကျွန်ုပ်၏ရောင်ရင်ကအလွန်ရှစ်တက်သည်ဆွဲလမ်းမိလျင်လည်းနှောင်းမဆုတ်တက်မြင်းခင်းပွဲတော်ကအဖြက်ပြက်သည်ရောင်ရင်၏အသေးကိုတန်မိုနှစ်တကဲ့သို့အရှိနှစ်တကွဆွဲတော်သည်နေခင်းသောရှင်တလုတ်ရောင်ရင်အိမ်သို့လာပခြေသည်ရှင်နှောင်းကရောင်ရင်ပေါ့မဲ့မလာဘဲနေသည်နာမကျန်းဖြစ်လေသလားအားလကလာခဲ့ရန်မာလိုက်ကြောင်းနဲ့ပြောလာလေသည်။ရောင်ရင်မှာယခုလူမမာသာသည်စိတ်မကောင်းသေး၍နောင်မြအခါကျမှလာခဲ့မည်ဟုမာလိုက်ပြန်သည်။လိုက်သွားပါတော့လားရောင်ရင်။ခမရစိတ်ဝမ်းငယ်တော့မည်ကော။မေးလာခေါ်လာပြီးဒီကိုမချိအောင်မပြုပါနဲ့။အေးသူစိတ်ဘယ်ထိဆွဲမြဲမည်ကိုသိလိုသည်။မျက်နှာပြရင်ရှိပြီတောင်းဒီမြို့မှာကိုပင်နေခြင်းစိတ်မရှိတော့ရောင်ရင်ကရှင်နှောင်းအိမ်သို့မသွားပြီအကြောင်းတစ်ခုကိုကြံတွေးနေတော်သည်ထို့နောက်ရောင်ရင်၏ဖခင်မဲမိန်းတော်မှရောင်ရင်ပဇာကိုကြံနေချောင်းသိရသည်ကျုပ်လဲကိုအားမတိုင်ဘဲနဲ့ကြံရမည်လို့ဟုရောင်ရင်အားအပြစ်တင်လျက်အထွေအထူးမေးမြန်းရာရောင်ရင်မှာမရေလိုပြုံးလျက်ပဇာကြောင့်မလိုက်ရမှာလဲရောင်ရင်နဲ့တိမ်မကွဲရှင်မကွာလိုက်မည်တင်ကူးလို့ပေါင်းမဲ့မပြောရသည်ဟုထက်ကတက်ကမြည်တွန်းမိသည်ရောင်ရင်မှာသုံးရက်ခန့်တွင်အညာတို့ချစ်တက်မိစက်တက်နှင့်လိုက်ပါလိုသောသူခမဲအားပူစားခမဲတန်တော်ဦးတင်ပေးသည်ဖြင့်လိုက်ခွင့်ရခြင်းဖြစ်လေသည်ကျုပ်လည်းရောင်ရင်နှင့်အတူလိုက်မည်ဟုထိုနေ့မှာပင်ရောင်ရင်၏ခမဲအားပူစားပြန်ရာခွင့်ရပြန်သည်ကျုပ်တို့လိုက်ပါရမည်စက်တက်ကရေလန်းခီမှညာတို့ချီတက်ရမည်ဖြစ်သည်အင်းဝဘင်းဤစက်တက်များနှင့်တွေးဆောင်ကလည်းတိုက်ခတ်ရမည်မတွေးဆောင်ကလည်းနိုင်ငံငြိမ်ဝှက်ပြီးဖြားအောင်စီမံခန့်ခွဲပြီးလင်ပြန်လည်လာရမည်ဖြစ်သည်ကျို့တို့နှစ်ဦးလုံးမှာတက်ရေးယခုခက်သုံးဆိုရင်တော့စက်တက်စည်းလို့ခေါ်ပါတယ်တက်ရေးရာတို့ဖြင့်လိုက်ပါရရာစက်ပွဲကြုံကလည်းတိုက်ခတ်ရမည်ဖြစ်ချေသည်ရောင်ရင်မှာရှင်နှောင်းဤအိမ်တို့မရောက်သည်မှာအတော်ချာကြည့်ပြီရှင်တလုတ်အားလွတ်၍ခေါ်စဉ်ကလည်းရှစ်စိတ်လွန်၍မလိုက်ပါဘဲနေခဲ့သည်ယခုစက်ထွက်ရမည်ရှိသောအခါရောင်ရင်ဤစိတ်သည်အတော်ချောက်ချားနေသည်ကိုသိရသည်ယခုတော့တမြွတ်တရွာတည်းနေရ၍ကိစ္စမရှိမျက်နှချင်းမစုံတွေ့ရတော့လဲမတောင့်တချေနောက်ခါတော့အထက်ညာသို့သွားရမည်ဖြစ်ရာစရေးကြုံကသေမီရှင်မည်မသိတာမိကမဖြစ်ရသေးသောရှင်နှောင်းအတွေ့ဆန်တင်း၍နေဟန်တူသည်ကျုပ်သည်ရောင်ရင်၏စိတ်ကိုတည်ပြီးဖြစ်သည့်အတိုင်းတိုက်တွန်းသူရှိ၍ရှင်နှောင်းစီသို့သွားရသည်ဟုအကြောင်းပြနိုင်အောင်ကျုပ်ကပင်စလျက်ရောင်ရင်ရှင်နှောင်းမျောလာရော်မယ်သွားချေပါတော့လားအိုးမသွားလို့သေးပါပြန်လာမှာပဲသွားတဲ့သွားတော့မယ်အောင်းမိတယ်ဘာသာကြောင့်ဒီလောက်ဆွဲလန်းလွန်နေရတာလဲသူမှမှန်းထားသူလည်းရှိမဲ့ဟာသူသာအကျွန့်ကိုချင်းနေနိုင်မည်လောသူ၏မြတ်တာသည်ပြည့်ပြည့်နိုင်မည်မထင်ယခုပြောသမျှသည်ရောင်ရင်၏အတွေးမျှသာရောင်ရင်သည်နောင်ဇနီးပြုရန်ရှင်နှောင်းကိုချစ်ခဲ့သည်ရှင်နှောင်းသည်ရောင်ရင်အားမောင်ကြီးအရင်သဖွယ်ခင်မင်ခဲ့သည်ရောင်ရင်ကပါသူမျှအထွေထူးမြတ်တာကူးလူးစမ်းကြယ်ပုံကိုမမြုတ်ခဲ့ရှင်နှောင်းကလည်းရောင်ရင်ပါသူစိတ်ထားသည်ကိုမသိတကြောင်မှလည်းတို့ရင်ကြောခေါင်သည်တစ်ဖက်သက်မြတ်တာရင်ကန်ရှီကောင်းရှိမည်ဖြစ်စေကရှင်နှောင်းကပါသူစိတ်ထားမြင်သည်ထိုအချင်းရာကိုရောင်ရင်အတက်မတိပဲရှင်နှောင်းစီမသွားပဲနေခဲ့သည်မှာရောင်ရင်၏အပြစ်မဟုတ်တုံးလောရောင်ရင်မှာစကားတုံ့ပြန်မပြုပဲကျုပ်ပြောသမျှကိုငေးဆိုင်နားထောင်နေသည်ကျုပ်လည်းရောင်ရင်အတွက်အားမလို့အားမရရှိလာသည်နှင့်စကားဆက်၍အကယ်တိရောင်ရင်တွေးထင်တကဲ့သို့ရှင်နှောင်းသည်ရောင်ရင်အားမောင်ကြီးအရင်သဖွယ်သာခင်သည်အိမ်သူဇနီးစိတ်ထားမျိုးဖြင့်မခင်အခြားသူတစ်စုံတဦးကိုကအိမ်သူစိတ်ထားနှင့်ခင်မင်ခဲ့သောရောင်ရင်သည်ရှင်နှောင်းအားတေခမ်းပြတ်မည်လောသူနှင့်ဆက်ဆံခြင်းကိုယွန့်ရှာမည်လောထို့သောစိတ်နှလုံးသားရှိကတော်အံ့ထင်ပါသလားအေးဒီလိုစိတ်မျိုးကမရှိတို့ပင်တစေသူအခြားသူနဲ့အိမ်တောင်တင့်နေလေ
အကျွံစိတ်ဝမ်းအလွန်ဆင်းရဲကြတော်မူကျွန်ုပ်၏စိတ်ကပမာအဖျင်နှိုင်းစရာမတွေ့အောင်ဆွဲလန်းပြီသည်ဆွဲလန်းအားကြီးလွန်း၍လဲပါသူစိတ်ဖြစ်သည်ကိုအကျွံမပြောတာတော့ပါရှင်နောက်သာအကျွံဆုံးရတော်မူဆိုလျင်ကျွန်ုပ်၏ခန္ဓာကိုယ်နှင့်ဝိညာဉ်သည်လဲအတူတွဲ၍နေအပ်မတင်ဟုလှိုင်လဲစွာပြောချေသည်ကျွတ်တို့စကားပြောချိန်ကညနေထန်းတပြားခန့်အချိန်ဖြစ်သွားသည်အင်ဂျယ်ကြီးပေါ်တွင်နွားရီတစ်ချက်စီဖြင့်ကွမ်တဝါရဲဝါရင်ပြောဆိုနေကြသည်ထိုခါရှင်တလုတ်ပေါ်လာပြန်သည်ရောင်ရင်အားကြီးစုရင်ရန်တွေ့သလိုမျက်နှာဖြင့်မောင်ရင်ဘောင်းမဲ့မလာသလဲရှင်နောင်းခဏခဏမေးနေသည်ယခုလဲစက်တက်နှစ်ဖြန်ထွက်မြေ့ကြ၍ယနေ့ညနေလာဖို့ရာမှားလိုက်တယ်စက်ထွက်ဖို့ရာအတွက်ကိစ္စများနေတယ်ရှင်တလုတ်လာနိုင်အပ်မထင်အိုးဘာသာအကြောင်းမလာနိုင်ရသလဲခဏတာပဲဖြစ်ဖြစ်လာအောင်မပေါ့ရှင်နောင်ကြည့်ရတာလဲစိတ်ဝမ်းငယ်ပုံရသည်ကိုရင်ဘောင်းမဲ့မလာသလဲကျမကိုမုန်းတော့သည်လားရှင်တလုတ်မသိဘူးလားသူဘာသာပြောသလဲနဲ့ဖန်တလဲလဲပူစားတော့သည်ကျုံမာကြာကစိတ်စိတ်မနေနိုင်တဲ့ဖြင့်ရှင်တလုတ်အားဒီလိုရှင်တလုတ်ရဲ့သူလက်ဝဲဘွဲမှာရှုံးလို့ရှက်သည်တမျိုးတွင်ကြောက်ခေါင်ကရှင်နောက်ကိုချင်ရွယ်သည်ကြားရသည်တမျိုးတို့ကြောင့်စိတ်ညစ်ပြီးမလာခြင်းဖြစ်တယ်ဒီလိုဖြစ်ရင်ပွေ့ပွေ့လင်းလင်းမေးပါတော့လားကြို့အကုန်သိပါတယ်လက်ဝဲဘွဲမှာလဲရှင်နောက်နဲ့မိခမဲတို့ကတခါမြပွဲမဝင်ဘူးပဲဤမြလက်ယုံရည်ရှိသည်သုံးချီခံနိုင်သည်ပေါ်ဝင်ဘူးသောကြော်ခေါင်ကိုနိုင်ရမည်သာဟုကြီးမွန်းကြတယ်တွေ့ရင်ကြော်ခေါင်ကရှင်နောင်ကိုချိန်ရွယ်သည်မှာမှန်ပြီရှင်နောင်သည်သူမတူအောင်လှပသည်ကိုလည်းစဉ်းစားသင့်တော်သည်တို့ဖြစ်ကလေးရှင်နောင်သည်ငယ်ရွယ်သူဖြစ်၍ဤသို့စိတ်ရှိမည်မဟုတ်အเจ้าမှလည်းသူ့ကိုယ်ရင်မှစပူမှယောက်ျားဟုဆွဲလက်ဟန်တူတယ်ရှင်တလုတ်၏စကားများကိုကြားရသောအခါရောင်ရင်ဤမျက်နှာအမူအရာမှာကြည်လင်လာသည်ဟုထင်ရသည်ကျုပ်ကပင်စကားဆက်၍တို့ဖြစ်ရင်ရှင်တလုတ်ဘောင်းမဲ့သူ့ကိုကိုရင်ဘက်ကမကူညီသည်လဲနားလွန်စိမ့်တော်သည်ရိတ်ချီပြော၍လည်းမသိတက်တက်ပြော၍လည်းသဘောမပေါက်နားဝင်ခါပြီးမိခမဲအားပြောလျင်ကျုပ်ဖနက်စာဖျက်ရပချင်းမီအိမ်မှလည်းနှင်ပြစ်တန်ခတ်ချေတော်မီမောင်ရင်ပြောလျင်ဘောင်းမဲ့မပြောသည်လဲမပြောရလို့မပြောဘဲနေတော်သည်ရှင်တလုတ်မပြောရလို့နောက်ခါစိတ်ဝမ်းငယ်စရာမဖြစ်တော့လောဟုရှင်တလုတ်ကစကားဆင်လိုက်မှကျုပ်ကလည်းအေးဒီတခါနှုတ်ဆက်သွားစကားအတင်းပြောရမည်ကိုကိုချစ်ပြီသည်သာနောက်ခါသဘောကိုဘောင်းမဲ့မပြောဘဲနေရမည်လေကဲရှင်တလုတ်ပြန်ချီရှင်နောင်းကိုရင်နှစ်ဖန်ဆက်ထွက်မည်နေ့နဲ့မှလာချင်းမည်ပြောထားပါလောဟုစောတွန်း၍မှားလိုက်ရသည်ရှင်တို့ထွက်သွားသောအခါကျွန်ုပ်သည်ရှင်နောင်အားအိမ်တောင်ကြီးဖွင့်ဟပြောဖို့ရောင်းရင်းနှင့်တန်ကြာဆွေးနွေးတိုက်တွန်းရသည်ကျွတ်တို့စက်တက်မှာနောက်တနေ့မုံတိန်သာသာတွင်ထွက်ရမည်ဟုအဘိကြပြီဖြစ်သည်ရောင်းရင်းဤခမဲသည်ညံဥယံတွင်မှာတန်သည်မြမှာကြသည်ကျွတ်တို့လည်းယူငင်စရာတို့ကိုအသင့်ပြင်ထားကြရသည်ကျုပ်ပင်တညာလုံးအိပ်၍မပြောဘဲဖြစ်ခဲ့ရာရောင်းရင်မှာตาရိပ်စိတ်ပွေတော့မည်ဟုထင်မိသည်မိုးတောက်၍နေထန်းတပြတာတာမှရောင်းရင်မြစ်သည့်ရေသုံးသက်ချင်းဖြင့်ညာကအတော်ညံ့နေအောင်တွေးတောနေချောင်းသိရသည်နို့သည်နှင့်တပြိုင်နက်နနက်စာမြမစားနိုင်အဝတ်ပစိုးလဲ၍ရှင်နောင်းအိမ်သို့ထွက်ခွာသွားတော်သည်ကျုံပါကရောင်းရင်နှင့်မလိုက်တော့ဘဲပြင်ဆင်ဆရာများကိုထက်မှန်ပြင်ဆင်၍တမတော်လှေစိတ်သို့စင်းကြည့်ပြီလေဘိုးချုပ်ကြီးဤဖောင်တွင်ပျက်စီးများထားရသည်လေများမှာဝင်းတင်လေကြီးနှစ်ဆင်းအပြင်လူ90ပါ80ပါ100ပါစစ်လေကြီးများဖြစ်ရာကန်းဆက်တွင်အသင့်ဆိုက်ကတ်ထားသည်ဘိုးချုပ်ကြီးဤဖောင်တော်မှာအထွတ်မပါသောအမိုးဖြင့်ဘုံမောင်းနှဲ့ခရာတို့ကိုတင်ဆောင်ခဲ့ရသည်စွမ်းစားပြေးချိန်လောင်းနိုင်ကဝရိယကောင်းသောစစ်သားများသည်ဝင်တင်လေတွင်မိမိတို့ပစ္စည်းများကိုတင်လာကြသည်လက်နက်များပါကလူနှစ်တပါးတည်းတဲဆောင်ရာစက်သား3000လောက်အတွက်စိတ်တစ်ခုလုံးပြည့်လစ်တက်ခင်းကျင်းထားသည်ဟုထင်ရသည်အိမ်တွေတို့လည်း
Mimi ru kemo sechi mi leta si tu ila jadi jodo ma da ye mia pia jayu le lo le ka amu dhanjian malo ya be bojo ji pangdo duen ata ya tan yue lai ba ya mi pia che di to duen da ma ho san ya secha tapo tamu ru le au kan ma ho bojo ji le au kan pia da pien ye shi ga lucy dhanjian Seyi bianjian duen joutu mabawin ya chi. Sata ya ruen ga lenne kainsue taikai ya mi da. Tu ka nai le bojo ji naga ni ya yue taikai ya mi pipi di. Ido mimiru san ya aji jatu ne se se ame mian makan ya di ma le yao yin atue gan gaun do di. Yamane ga bin si le le lai ba ya mi tam ya e ya ri se gan duen Mong mat che nai, se wo a bit wo sen yue, yao ya mi hu, sen so bi liyen. Ge yue, nao jia ni ba ga, se ubri ne, gom ye chen go, kan ya mi piti. Mong mat ken, denai ken lo nai, da sang do yi, da bo ke ya mok tan miya di, su nyan yue ni do di. Le yao da o sa ma sa yue, da di di ma, se ta ru le, Se wo se sa a pi so ne si tan ye liye. Ganan ye yo pi liye san ya li bo do te cha ya di. Chudu ma lo wa a lo ma shi ma ho chi. Sa da miya si zin ya nai mi ti ta ka lu mi miya. Se che ta po ta mu mi tu mi wa mi ti le ne miya pa di go ye ma ya che di. Yao ye ma to chen ti ma bo la te chi. Ake te. Mwenye chen ti mabola ga kame miyana mi du jizi ga mu se ubri ma loto mi maho che. Jo ma yao yin atwe ba ye ma ni yin gongbo tu leta miyo miyo ne ni mi di. Se bu ya miya da ke tu shen nao si ma toa be ni ya ma yinni tu iduin chit se ye mu ni li dilo. Se tue che ma tati miya shi li dilo hu miya zwa so ye mi di. Nene ni tanda piya ga mo yin ga ni ti pa tu sikha miya miya piyo na ta ni hu yao yin a saikwa miro di. Mo me chen duen ta bo da miya sen ga cha ya di. Pong do ma mao ne kaya ro ti mo tan cha ya di. Ta do da ro le li bo du a cho te pi a cho te se lo te kata miya go ye duen sen le ye a ten. ပြင်းနေကြသည်တို့ချင်းတိုင်အောင်မလာသေးပဲနေတော့ရာကျုံမဟိုက်ဒီတစ်ခါတော့ဖြင့်ကိုကျိုးနေတော့ပြီဟုဘိုးကျိုးကြီးမေးလျင်ပတ်သူရှောက်ထားရမည်ကိုပင်စဉ်းစားမရဖြစ်တော့သည်လေတပူပူတိုက်ခတ်လျက်ပင်ကျုပ်၏နှဖူးမှချွေးစောများဆူလာတော့သည်တပူးတန်ခရာတန်များလည်းတစားတစားရက်ဆဲလာသည်နောက်ဆုံးဖောင်းတော်တွဲမိလေသားများပင် လေဘောတို့တက်ကြမီအလို့ကျုံလဲမလွဲတာတော့တဲ့ဖြင့်မျက်စိတို့ဆင်းရသည်ဖောင်တော်ဘောတို့တက်မိသည်နဲ့တပြိုင်နက်ကျုံတော့မှတစုံတဦးနဲ့ခိုင်းမိသည်ဖြင့်လှဲ့ကြည်ရာရောင်းရင်းကိုမြင်သည်တို့တို့တန်နဲ့မူထန်ပေါ်တော်သည်အရေးမကြီးလောမပေါ်ပါမထွက်ဆန်မီရောက်လာသည်တကားရောင်းရင်းမာကအကယ်ပင်အရေးမကြီးတကဲ့သို့ရှိချေသည်ကျုံတို့မှပါလာတော့ဆက်တက် လူဦးရေတက်ဖို့တမှုလေဖောင်စင်းတို့ကိုအတွင်းတော်သို့ပို့ရန်လင်းမြန်စွာကူးကြပြီးနောက်ဘိုးချုပ်လက်မှတ်ထိုး၍မင်းလူလင်တဦးလက်သို့အပ်ရသည်ကံပေါ်မှမိမရောက်ကြကလေးလူကြီးပြိသက်များစွာစုပြုံကြည့်ရှုအော်ဟဲ့ဆူတောင်းကောင်းချီးပေးကြသည်နေတံပုံတံစီမောင်းတံတို့သည်မြက်ကန်းပဲ့တင်ဟီးမြဖြစ်တော်သည် ကျုပ်တို့မှာလေတက်တန်လူညာတန်တို့ကြောင့်တယောက်နဲ့တယောက်စကားမပြောတာချေလီတော်များသည်ကမ်းမခွာလျက်စံတက်လာကြတော်သည်ရကန်းလေတွင်ကျုံဖွေးဖွေးနှင့်ငှက်ပေါင်းတို့ကိုမြင်ရရအပူမြီတို့မြမရှိသောကျုပ်ပင်လျင်မြီတီကိုလွမ်းရမည်မသိလွမ်းဆော့မိတော်သည်ရောင်းရင်မှာကပြားရတုအေးတွင်ကျုပ်တို့စာရိုးရိုးရေးတဲ့ကဲ့သို့လင်းမြန်စွာရေးနိုင်သည်
对面西的面干外呀，一来江州过接手比连，三面一人来把拉的，就嘛对三个阿哥们面呀，这边的啥大拍呀的，就以西端来先闹呢，把都对送的个阿土地路着的，对三面的这些的地大跑遍了西的。就拉这里，德刚为面，也一来，现在担心，皮纹色色，江边臭味，这这家家，一旦打内，推拉三边，是个单手，留内手里，没有一件，是个问内，是一节目，当当数面，白度么啦，乱世马月，就拉的你，无得表念，十遍马蹄。某某来面，学以无得，日不一度。表面一月，拉表卷内，对对表下，转啥卡个？谁夸个呀？三米哈多，尾巴明起，没加心呢。扬言的，三一大金可大一他的片，十月没拍下去。那十来一大多卡嘞，就没地来米，这盘都赢你呀嘛？两月拍米片呀，一来七代，日一一度，牛年微微，你来红片，我今抓到，皮乱爷爷，干脆打毛，日来叫来，多多见爱，欧杰低头，越养多。头开端，碰到个根本都言语虽然，阿没别的的片，也三月差片的，就马来。南卡加马古有罗米虎，谣言也大见过，勒吕须米的，都亚端就的，都也比的一收奈，啥都不过边缘，人呢超边呀，谣言嘛，用的谣言编辑的，这样嘛，面试面呐，别多切的，头啥白个，表面以为拉牛卷呢，对对表下卷啥卡个，谁夸开呀，三米哈多。胡多沙白的，一旦立旦内，阿尼那是是该不就记录着，都那都是干嘛表达撇切的。先闹哩嘛，那表达故汉许多嘞，努力克呀得都么好切，多变的是，吃都吃出呀来，米都米不，马来吃米国家，对面样许多的，就都立得么着，三正面叫阿转着嘛，是干些那的瓜。公伯家三亚六级战斗，三个三个，阿美沙将不比疲惫，人类内温，穿的片小腰短，是看茶叶那亚都要洗茶呀，干了牛面就做茶的。戴翁个那亚沙阿婆，三面把吉娃肉嘛，伸手吃表等洗茶的，叫做三这亚都洗个，南个罗短，跟来的个都撇多脚。这一步的边起的路，故意卡机，你亚人转都不没了解。这话大路嘞，实在面都北部最没亚米一转，阿路大那街都万般打架的。这一来，对亚一对亚三亚都嘞，一时看差也先来，这个那面呢，你亚的，这亚是面吗？瓦江边呢，你家亚的，就住马嘞。马罗一面疲惫，瓦匠那段你家也的，你这大路个，我龙扛起欧元，这边段看我不收这盘看元，一家也米撇切的，就着的伢子他们伢三道边闹，故事那个是看表叔你家的，谣言呢就嘛，这江边唱的那一段，你那看啊，先闹呢，就对一个没面脸是呀，谣言嘛。就啊，利用撇地一带，得老么讲，边缘要钱的，先闹的，都雇员我，面对那这边呢，那个实验体，身边那边人，伢来忙我不有个靠俺拉的，一毛都要嘞，米克梅肉酱，可快快你嘞，都都太你的，米克梅肉嘞，不辣椒么辣椒，没得个，等等俺表叔你呀嘛，先闹嘛，都一看都多远。娘上转快快的你到底。毛爷毛爷那么爷都变撇到底。
Tuk ko yin ko tamere me ne di. Tho bhe reng ka myo man ji ro di. Mao yin la di ko mamien le se wan nge la ro di. Twa yue chho ba bi hu pyo so ga nau phe saung do mi khme ro thwa twa ja ro di. Yaung yin ga mi khme ro tai twon ta phin shin nau i khan si do tha twa di. Shin nau ma niya ma yau chi thain le niya thain khen pe di. No uda di, yang zang bo duen, shen duen tai mi jia ya. Shen nao ma, yang yin yi, yin guan de du, du yi gu gli gu, bi le bi le, le bing gu pe yu, nye yi yu ro di. Go yin bang me ma la de le. Shen nao gu mong do di la. Mo ba u shen nao, se ma gong lu ma la ge jim pite. Beza gu se ma gong ya de le, shen nao ma di ro go gu yin. To ka nai. Xiang Yin Ma, Yazwa, Abyo Ket Ba Chi Di. Do Yin Jo Kong Chong Hu, Byo Ya Mi Le Ake, Shen Nao A, Yitta Su Cha Ni Chong, Puen Ya Mi Le Se Ma Lo. Go Yong, Goyo Goye, San Zi Ma Bi Di Bi Ni Ni Do, Shen Nao Yi Go Li Go, Atan Ja Sai Ji Ni Di. Ata Bai, Yen Da Ruin Ga, Yitte Te Te Re Da Si Ya. Go Yong Bai Cho Go, Pong Tien Tha Do Le, Takha Takha, Shou Cha Ni Che Di. Sat Dong Ne Da Da, Da Gao Mi Gen Pien Mi, A Chien Ya, Sou Lien Zwa Ro Di, Yu Thua Jit Le, Bu Di Nu Te, A Tha Pai Ghe Tu, Mien Dai, Se Ma Yu Ma Yua, Pien Si Li Di. A Yin, Tou Yue, A Pia Tu, Sien Tuan Ni Do, Sien Na Mong Ta Pue, Pong Da Mya Di, Paso Duen Ga, Yen Duen Pu Lai, Pui Pai, Tha Jin Siya, Pia Tau Di. Yau Yin Di, Shen Nao Yi Gu Li Gu Bui Yu Tha Di. Jo Gu Ata Ya Pon Li. Shen Nao Gu Gu Yin Chipi Di Go. Che A Ji Yue Se Sen Ye Ro Di. Hu Lokane Pyo Mi Ya. Shen Nao Le Che Long La Bi Go. Gu Yin Ma La Li Ne Sen Se Wan Ge Yue Bu Sui Mi Ro Di. Shen Nao Ma Ga To Zga Miu Gu She Ye Khen Ga Bin Pyo Ni Cha Phi Chi Di. Gu Yin Ma La Li Shen Nao Ta Ni Mi Ro Di. Go yin go, a chit down ne jiro di do ga, yu yu ne pa che di. Do ya duen, shen nao ma, to zga go, san pia pu li za, byo so jim mo ho. Gale nghe di, mi ba go, chikin soy lan bi tke du lakao. Maung ji yin go, chit tke du lakao. Yu yu miya, chikin soy lan, byo so jim miya, pito di. Yang yin ma da, nama nghe lo ma piu, nyin nye twa go, sa mo lo, wa mo lo, eng dong go, uzi du, pin ne, chikin sik mui do cha. Lo maag li ne yitta tak kwa ha ni chen piti. Yang ye ma, tui tu doz ga go ma biyo da chi. Shen nao ma, tui khana go ngong ga jishu pi lien. Tati ya di ne, yang ye yi go ma kwa mi a lo. Yang ye ma, shen nao yi na pu bien go a ba di ya na mo lai di. Maang poa mi ba pain saan do ne mi go ga yang ye ma, le chong yi tu piu mu jen tai piu mu li do di. Shen nao ma ga atan cha kwe yue bian tui ya di ga tamyu bian tui bi ma tapan kwe kwa yue twaro mi go ti di ga tamyu chao mien na nyu saip bin man liye alan san ke mi amu ya go saong liye shi jie do di. Go yin, di ni sito to me su. Bang me shen nao go ma piyo de le. Shen nao sen wang ngay ao piyo ro di da. Mahu ba wu shen nao. Shen nao go po mo kong shi ao piyo de. Goyin sepe mu tanpu re su yin, shen nao mong ji dwe, tepe ka a pye ten zi ha ma shi wi. De ya pe dwen da ni li, sepe me chuan yu, liu te yan tamro dharu ga, a ten te ge bi mo la. Shen nao wan da ba re, kwe ya mi ito le, se wang nghe ro di. Goyin pe ro piya ma le. De la lao cha me ten he, te me cha ba u shen nao. De la su ne yo la goyin, de yet na yi chao se, Tala nai thang shi ya, bizna na ne suyin palao miyam le, nangro patu piyam le. Shen nao di, piyo yin suyin, se wang nghe bi le, tui go yin go pepyan ro di. Ji lin ko piyo do, miya lo miya taong piyan, ji te yin, di ka suyin, miyao li piyan da di. San ya mi ga niya, miyao li yon bi kayi ma chungpo su taong me go yin, go yin piyan me ye go le cho ye dwe ni me no, hu. Wane aji de pien piyo so do zga miya, ma pi la ro be, piyang kui twa ro di. Jo yi yao yin di,
ဤသို့ပြန်ပြောင်းပြောဆိုနေစဉ်အိတ်ဆက်ရန်တဘိုးမှုတ်ချက်ပေးသည့်ဖြင့်စကားဖြတ်ပြီးကွေး၍အိတ်ကြရသည်ကျုံမာကနားထောင်၍ကောင်းတုံးစကားပြတ်သည့်ကြောင့်အချိန်ရမှမေးဥမီဟုအောင်းမိထားသည်နည်းနည်းအာရုံကျဲ့လက်သောနေမင်းမပေါ်မီကပင်စံတက်ရသည့်ဖြင့်စကားမပြောတာတော့ချေကျုပ်တို့လေတက်တော်မှာအပြင်းချစ်တဲ့ရန်အမိတ်တော်တင်ကူးရောက်လာခြင်းဖြင့်ရောင်းရင်းနဲ့လေးငါရက်မြစကားတာရှည်မပြောတာအဖြစ်ပြက်တို့ကိုအတွင်းတော်သို့ရှောက်တင်ရန်ရေးသားနေကြတော်သည်နောက်တညနေကမန်းစစ်တော်ရာသို့လှမ်းမြော်၍ကြည့်ရှုဖူးမြော်နိုင်သောစိတ်ကန်းသို့ရောက်ကြရသည်ညနေခင်းကပင်ဝေးဝေးညိုမိုင်းမျိုးရီဆိုင်သောမန်းစစ်တော်ရာကိုမြင်ရသည်ညအချိန်၌ကစီးနှင်းများတသွင်သွင်ကြလျက်လာရောင်တိမ်တိုက်တို့သည်မပြောင်းမရွှေ့သလိုထင်ရသည်ရောင်ရင်ကပြူးကျဲသောမျက်လုံးကြီးဖြင့်ကြည့်ရှုကစိတ်တွင်းဝယ်ယတုစီ၍နေသည်ဟုထင်မိသည်နောက်တနေ့တွင်ကကျုပ်တို့စံတက်ရမည်ပြန်သည်ထို့သို့စံတက်စဉ်၌ရောင်ရင်မှာအတွင်းတော်သို့ရှောက်တင်ရန်စာရင်းနေသည်ဟုမတ်ထင်ရာထို့သို့မဟုတ်ဘဲစစ်တော်ရာကန်းစိတ်တွင်မအိမ့်နိုင်ဖြစ်သည်များကိုကြာနာတေချာရေး၍သာနေတော်သည်ဆွဲယူဖတ်ရှုသည့်အခါတဘဲအင်ရီတူလှမျိုးဟူကမြည်သူမထိုက်ချောရောင်မြိုက်ကိုနွဲပိုက်ရှင်ဖက်ချီမိရက်ကဖြစ်သက်မြောက်လီမယွန်းစေဟုထွေထွေဖန်များစပွားကဲလွန်ဦးသေးပြန်မြပန်မိလာစေချိုးရည်လက်ရှိမျော်နှင့်မြီဟုမိန်ဒီကိုမြမြွားစင်စီမပီစစ်စစ်ပြောင်းရှာခွေသည်ရှေးရှေးဝဲသာထင်တော်သည်နှင့်ညက်စင်ကြည်ပြူတင့်မူရူနှင့်ဇဘူးရွှေမဲ့စံတွင်ရှိသာဖြူပြည့်တရေတင့်နေယုတ်ဟန်စင်းတကုံမူတလွန်ပျောက်စင်မွေးရာခွင်ထက်တစဉ်ပြန့်မွန်မီအုံးဝုံးဝဲညိုမြန်းရက်ခွေရှိလိတ်ထွေကိုဆယ်ပြေမလက်မျောခဲ့သည့်ကြောင့်မိုးရှိကဲလွန်ထက်ခါဝန်တိရံဖန်မမေ့မြင်းမြင်းခွေသည်မွေ့မွေ့သွေဖြာရှင်တော့သည်ခရှင်မြင်းစုပန်းအတူလျင်လှသူများနှင့်ချောရောက်မုတ်ကိုထိတ်ထွက်ပန်းတွင်မစင်စဖြက်ကျူးပေလက်တော်ပရဲ့ရှစ်ထွေတိမ်သို့မြေးမြနှောင်းမွေးနေသည်ဘုံရွှေပြည်သို့လေပြည်ပြန်တန်းရောက်ချင်လွန်ခဲ့ပါထွန်းရောင်ဝါရှင့်တော်ရာလင်းတီတာချမ်းမြဖန်ဆင်းမလော်ဌာနသူပြည်ကိုိပိတီလဲစီရီကြဖြူထက်ခါမိုးတက်တိမ်ခိုးလာငွေပြောင်းမရွှေ့သည်ဝိဝိပညာစင်တော့သည်ဤယတုကရောင်းရင်ကိုမဆိုထားပြီးကျုပ်ဤမျက်စိတွင်ပင်ထင်ရောင်မြင်ရောင်၍လာတော့သည်တလွန်ညောင်ဆောင်မွေရာထက်တွင်ရှင်နှောင်းနေရမည်အရေးကိုတလွန်မြောက်စင်မွေရာခွင်ထက်တစဉ်ပြတ်မောမိအုံးဝဝယ်ညိုမြန်းရက်ခွေရှိလိတ်ထွေကိုဟုရေးဖွဲ့ထားသည်ကျုပ်သည်ထိုအပိုက်ကိုလက်ထောက်ပြသောအခါပြုံး၍နေပြီသည်ရှင်နောက်မှာသူ၏မိခမဲတွင်အနှောင်းဆုံးအငယ်ဆုံးဖြစ်ရာရောင်းရင်မှာသူ့လုံမပြိုကလေးစီပြန်သွားလိုအံဖြင့်နှောင်းမွေးနေသည်ဘုံရွှေပြည်သို့ဟုရေးဆက်ပြန်သည်ကျုပ်ကထိုအပိုက်ကိုထောက်ပြသောအခါပြုံးပြန်သည်အခြားအရာရှိများကကျုပ်တို့နှုတ်သည်စကီးစဉ်ကိုတိုင်ပင်ရေးသားနေသည်ထင်မြင်ကြသည်လားမသိတော့ပြီတက်တော်သားတို့ကမမောမပန်းဇွဲကောင်းကောင်းနဲ့လော်ခတ်စွဲငင်နေကြတုံးပင်ဖြစ်ချေသည်အခန်း6မက်စီတူတူသဲမိုးဖြူသည်ကျို့တို့သည်ထက်ညာတို့လေးငါညတာမြစံတွက်သွားကြရာနေဆက်တို့ရောက်ကြသည်နေဆက်ဆိုသည်မှာကျို့တို့ဤနောင်လာနောက်သားများတတိပြုပွဲဖြစ်သည်ကျို့တို့ပြည်ဘက်နဲ့ဟန်တာရီဘက်တွင်မြမဘင်းများစိုးအုပ်လျက်ရှိရာနေဆက်မြောက်ဖက်တွင်ကရှမ်းသူဟန်ဘွားလူမျိုးချတို့ကြီးစိုးလျက်ရှိကြသည်ကျို့တို့ခက်တွင်အလွန်ကန်ဆိုးခဲကြသည်ကို
ကျုပ်တို့သည်နောက်ခါကြမှသိရသည်မြို့မတူသူတို့၏အုပ်စိုးမှုကြောင့်ကျုပ်တို့၏အသက်မွေးဝမ်းကြောင်းမြန်မာမျိုးရိုးတန့်ပြန့်ရေးဘာသာဤဝါဒတည်တံ့ရေးတို့မှကြီးလေသောအနောက်ရှက်နှင့်ကြုံတွေ့ရသည်ကျုပ်တို့သည်နေဆက်တွင်ရောက်ကြစဉ်စည်ရေးများမပေါ်ခဲ့ချေထို့သို့မပေါ်သည်မှာအင်းဝဘရင်ဒုဟန်ဘွားသည်မြောက်ဘက်တလွားသို့နေပဲချက်ခိုင်နှင့်ကျုံသောကြောင့်ဖြစ်သည်ရည်ရွယ်ချက်ရှိချောင်းကိုသိရသည်ဒုဟန်ဘွားလက်အောက်ခံမြန်မာလူမျိုးလူရိုးလူကောင်းဗုဒ္ဓဘာသာအချို့တပ်ဥပုံမှုများနှင့်တွဲဆုံတီတူပြောဆိုသံများကြားခဲ့ရသည်မှာနှလုံးကြည်ကွဲပွေရာဖြစ်တော်သည်ဘုံကြီးသောမြန်မာဘရင်မင်းမြတ်တို့မြည်သည့်အခါလာရောက်နိုင်မည်ကိုမျော်ခေါ်လျက်ရှိကြတော်သည်ကျုပ်တို့၏လှေတက်တော်မှာအရေးခင်းများကိုအထောက်တော်များလှုပ်၍စုံစမ်းစီပြီးနောက်ဘိုးချုပ်ကြီးများအမိတ်ရတက်တော်ပြန်ခောက်ကာအောက်ပြည်သို့စုံခဲ့ကြသည်ဤကဲ့သို့ကိုပြည်ကိုရက်သို့ပြန်ကြရသည်ရှိသောစစ်တီတော်တို့သည်စိတ်ဝမ်းမြူလျက်အထူးကြည်သာပုံရသည်ရောင်ရင်မှလည်းထုန်ဤတူစွာအမှုအရာပြောင်းလဲရှင်ပြုံးတော်သည်ကျုပ်တို့သည်ရေစံတွင်တလကြာမျှကြာခဲ့တော်လဲရေစုံတွင်၁၇ရက်ခန့်နှင့်ပြည်မြို့သို့ရောက်သည်မိုးတိန်လူဆဲဆဲတွင်ဘုံမောင်းနှင့်ခရာတန်တို့စုညံရိုက်ဟီးလျက်ရှိရာလူသူအပေါင်းတို့လည်းကွန်းလုံးညွတ်မျှစည်းကြိုကြသည်ရောင်ရင်မှကကန်းဆက်လူအုပ်ထဲမှရှင်တောင်းမျက်နာကိုမြင်လိုအပ်ရှိသည်မမြင်တွေ့သောအခါမျက်နာညှို့၍သွားသည်တို့ရတွင်ထိုလူအုပ်ထဲမှရှင်တလုတ်ကိုမြင်ရပြန်သည်ကျုပ်တို့အားလုံးလေပေါ်မှဆင်းကြရာရှင်တလုတ်သည်ပရိသတ်ထဲကစွန့်ထွက်လာ၍ရောင်ရင်အားပြုံးရွှင်နှုတ်ဆက်ကမောင်ရင်အိမ်ခဏဝင်ပြီးလာပါတော့လားရှင်နောင်မျော်လာတော့သည်အခုလဲသူလွတ်၍သာလာရသည်ဟုပြောဆိုရာအိမ်လာခဲ့မည်ရှင်တလုတ်ဟုရောင်ရင်ဤတွက်လွတ်သောအတန်ကိုကြားရသည်ကျုပ်သည်မိဘအိမ်သို့ဝင်ပြီးနောက်အမောဖြေခြေဆက်လက်ဆက်အိတ်ဆက်လိုသည်တို့ရတွင်တနာရီခန့်မြမကြာမီပင်ရောင်ရင်ပေါ်ပေါက်လာပြန်သည်ရှင်နောင်းတို့အိမ်သို့သွားရန်ခေါင်းငင်သဖြင့်လိုက်ပါရချေသည်ရှင်နောင်းတို့ရက်ကွက်သို့ရောက်လျင်ရှင်နောင်းတို့အိမ်စီသို့လှမ်းမြော်ကြည့်မိသည်ပြတင်းဝိုင်းပေါက်မှရှင်နောင်းလဲဆက်နေသည်ကိုမြင်ရသည်ရောင်ရင်ဤခြေလမ်းမှာပို၍လင်းမြန်လာသည်ရှင်နောင်းဤအိမ်ဝန်းဝါသို့ရောက်လျင်ရှင်နောင်းသည်ဝန်းပေါသို့တိုင်အောင်ဆင်းပြေးလာသည်သူကိုရင်ဤလက်နှစ်ဖက်ကိုသူ၏လက်ကလေးနှစ်ဖက်နှင့်ဆွဲကင်ကကိုရင်ကြမ်းခန့်သာလားအသားနှင်းငယ်ညူလာတော့တယ်ဟုပြောဆိုရင်အိမ်လေကားစီသို့အတူလာကြသည်လေကားအတက်တင်လွဲသူတို့မောင်နှမသည်နှစ်ကိုရှင်တက်ကြသဖြင့်ကျုပ်မှာနောက်ကတက်လိုက်ရသည်ရောင်ရင်ဤခြေတန်ရှည်နှင့်ရှင်နောင်းဤဝင်းဝါသောတလုံးသားများသည်နှင်းချီမြင်းချီနှင့်နေရာခြေချီချင်းတစ်ခုနှင့်တစ်ခုပုံမိတန်လဲကြား၍နေသည်ကျုပ်တို့သည်အေဥခန့်သို့ရောက်လျင်ရှင်နောင်းဤမိခမဲတို့လဲဝန်းနေဝန်းသာနှုတ်ဆက်ကြသည်မောင်ရင်နှမမျက်နာလေးမချောင်တော့လားကျုပ်မှာထိုအခါကျမှရှင်နောင်းဤမျက်နာလေးကိုကြည့်မိရာမျက်နာကလေးချောင်လေးမြက်ကွင်းကျဲတွင်ရှေ့ကထက်အနှဲငယ်မျက်လုံးအိမ်နှိမ့်သလိုထင်ရသည်တို့ရတွင်မူလအလှကျစ်တဲ့နှင့်ပြည်သူမှာအယုတ်ဆိုးသွားသည်ဟုမဆိုနိုင်တနာစရာရုပ်လက္ခဏာတို့ပြောင်းသွားသည်ဟုထင်ရသည်ရောင်ရင်မှာကရှင်နောင်းအားပွေဖက်ချုံးမွေလိုဟန်ရှိသည်မတင်သည့်ကြောင့်အနိုင်နိုင်ချုပ်တီးဟန်နှင့်မိခမဲတို့ရှေ့တွင်ရှင်နောင်း၏နဖူးဆန်စာကိုလက်ဖြင့်တက်လျက်ကိုရင်လည်းရှင်နှောင်းကိုတတိယသည်အမြဲတာရှင်နှောင်းအိပ်ဖြစ်သလားဟုယူရစွာမေးသည်ရှင်နှောင်းမှာစကားတုံ့ပြန်ပေါ်မရမြည်ရီဆိုသောမျက်လုံးအိမ်ဖြင့်သူ့ကိုရင်ကိုကြည့်ရှုနေသည်မိခမဲတို့လည်းစစ်မှုစစ်ရေးများကိုအနှဲငယ်မေးမြန်းပြီးနောက်အိမ်လေဆောင်သို့ထွက်ခွာသွားကြသည်ကျုံနှင့်ရောင်ရင်ရှင်နှောင်းသုံးဦးသာအိမ်ရှိတွင်ကြံရဲကြသည်ကျုံမှာရောင်ရင်နှင့်ရှင်နှောင်းစကားပြောခွင့်ရစေတော်ဟုသူတို့၏ဘေးမှ
matter yaka, eugandwen, ho di jidalu ne, senjan shawne di. Yang yi seku, shenau yi kimen bongo, tishi bi pito chuma, senjan shawne yaga, tachet chetwen, a geka jiwe, tachet chetwen, nasone midi. Yang yi di, shenau yi go lego, tui yinguendwen, bui yu ten tadi. Miba mongwa pansando, napubian lego, a tata jenje, shipo yu do. Lancho nido di. Shinao ma, tu go in putumia, di kami keto, nisha di. Do ya duen, yang yin di, nebego lunjin ane, let me yet keto, choti nihan tu di. Luano di da shinao. Bangbe, mulumbe ni ne male. Shinao luandru, luanabe. Go in supper mutam uresura wanda vale. Togre, dilu da luani yae, shinao kado di. Eh. Macao, Shenone at Dunibo, go in secundi. Back at the leco ye, Micamero ale. Dila eight, Dila sabotre, pio di mola. Shenone go in, Dunijin, Lero dida. Shenone, Lamio yat, Nero migo. Jodi. Tosago jaya doca, darling ye. Naso, keka midi. Douma, the boy you miada, a dunia pioso ya. A chatuma, Sene yuega. Songs are check it. Ain't do pit, you get doja. Sagalesa, a tinker hand to chedi. Go in the poma. Shenango, go ye in do, colo di. Shenang lachin say, Mishima, so ladi. Go in there, Dunia, Pemama so ni nani. Mikamero, quimapuida, say out yadi. Shenang, that the long go in at Nina Milo. Bamem ni naamale, ni naamare go in. Joma, Duro y a piano bioso da miago, jaya doca, bion y senza midi. Shinoma, Sadonet joy, salinet tedu, la songa sa, she didi. Lu lompama, do eat, yena lego machibe, camayale, loma bureau gedu, tenyadi. Yena linet, draper jishu do, quen bureau gohan, biale, lomange hu, tenyadi. Yao yema, Endu jaya, seni pit, ye man be pee. Tui biozga male, shenang biozo jene. Anit tamma matugechi, shenang ma, yu yu glim ya, tu kenlin kendi elia, biozo nichin pichedi. Yang yin male, shenang yu da soa, biozo nichao, naledi. Tui zagaga, shitu maseta, tui wi yu, nidi. Jodi, durushia tu, keka jishu lai doa ka, shenang di, tu go yin yi. Yingwen de ma, qua le, yin de chin sai, tan yu nidi. Guangla di, duro pi ma, ngô tu pinidi. Tui e male, guangla e pi ma, bele pinidi. Yang yi e kukanda di, luzin mi yu, sitagon diap pinai dubi. Shinao ne, shintre tani do a car, punbu di hu tenya do, shinao e kukaya di, yang yi e pung ye go, mabiana de gedo, bu yu nido di. Shenango, go in, yodin say mya, chitodi. Shenango, go in, bato mya, bizna, maquajimbi. Shenale, go in lobe. Nenge, bainwadi ma, go ingo, lunso ye, chitodi. Shenandi, ba ye, gado, ne yuane. Napuje, go mudo, nyeto, nyakondo pin, jilin yodaza, jishu, bioso nidodi. Yang yin ma, saka pya ma pyo be, tu yi ka tret to, jo bian ji lout tret ni di go, mien ya di. Jo di, tu yi jo be ma, zin jan shao ni ya. Yang yin say nai, yi tu mya, tui tu pit di go, zin za di shi nan di. De lai ruin, guan gong ya nai, to nenge lu yi, len yo ne, nenge go yi bin le, ba za duin, to ta pi ya mi asa, Nayu nado, le way la di go, mien ya di. Do ya duen, three gondu pit the pin, naduen, tomato mi be, bazatu, same yeswa, yoshi dwadi. Kana jale, shantalo, trala yi, lepi yi ne, tenye, jandaga, o, ngapyomya, yuladi. Yang yin ne, jo a, sado yan, piko di, jo le, shenone, yang yin do shitu, la yao, tan ya di, jo tiny net de piane, shenoma, Tui kawa beso, yinzi, yatiza, sadi dogo,
biu bian lai li di. Asa sa tay tay di di pietwa di. Jo senza mi di ma, shen nao ma, tui gu yin a, gali ngay da pwe biu su ni do le, apu ngô ti buen, lu la miao li do tui gu ga ya gu mu, tu gong gong na li do di. Tui gu yin shi nai, pietre san biu ni jin ma, mi ma rui ma ya pien. Niu chu lo go biu jin mo ho, tui gu yin o yong ji si cha, pao bia mi mo ho hu, tui do chong, pian du di. Jo du le, ne nge si, sa tau pi, mi mi lu in du, pian yan, ni ya ma ta ja di. Shen nao ma, tu gu yin e du, wen bao ti ao lai la di. Gu yin, ni lai la me no, ma la be ni, shen nao pa du pi mi gu ti ba ro. Ei, la ke me shen nao, gu yin si te ma, shen nao tu ure da si ro di, pao me ma la be ni ma le. Shen nao di, tu gu yin yi le gu, ten cha swa so gan pi nao, a ta lo lai ka. Ein li ga si tu, tu a ro di. Li ga chi yin tu, yao lin e, bian le ji ya. Yao yin le, bian le ji bian di. Li ga gui gri ma. A bo tu, yao tu a ya. Jo du le, ein wen bian pe ma, chuk kwa xiao tu a cha di. Da ko lao duen, bian ji mi ya, shen nao ma, bian wai ma. Gu te bai ne, yin na wen wen, tu biu li e. Lemyo jishu ni di. Anyo shiro di la, go in on taito di. Jo di, yao yin e du, bian le ji ya. Yao yin di, jo a taimi de pien, biu la ya. Yao yin ma, jo a, biu yu, ji lai do di. Yao yin ma ro, anyo kan ya yon da de me. O, bao me biu a de le. A chon jo ma bo. A jo bie, ma si se ta ke. Taito yin, ke bi gao. Do, kani le. Yao yin lelo che mi, gandakuda panbiu lien ba cha mi ji mo ma bu ro bi. Go yin, do ji, gandgo cha mi lo, jan jan sema gu bi lo. Ba du gu di go, mien mien bien ma ho lo. Jo du di, sakar biyo biyo ne, bian la cha ya. Jo yi, ee du, yao la de pien, yao yin kwe tre dwa ro di. Jo du ma, mi mi ru san ya, lo ngan wadana ba do, a piu mu ni tan du pien. Lupo wa duen loan swa piyo shuen cha di. Jo do yi. Yama bhiyan me miya di le. Biduru a yinwe ta ke tu. Da ya ne nyi o su do chao. Bidu miya ru ma. Ye jan o ji. Yinwen pai ta ta ke tu. Ma ten cha di. Do ya duen jo do di. Anya tu san te. Ne ja chi ni miya go. Chi shu bhi nao. Se ma chan mi. Boya miya go. Taka taka. Cha di cha ya di. Asin ta pien. Yama bhiyan do da. Oso ke do inwa nebiro ma lumyo ja shambien oso gre ga. Yama lumyo miya tenit cha yene nga ke do chongdui ne cha ya di. Lumyo matu bada matu do i oso chen khanya du do ma loka tamra ke do. Asa kat te se senye ko senye pye cha ya di. Jo di i i chango te cha swa yima ke lo di. Yaku do ga chongdu ma shambien di tu i awa nebe ne. Ma yi di be, yi ma ta nangan lo ngô, ten chong yu ngay ya, chen yue liye shi chong ti ya di. Mendiya tbien shwe ti ne, shen ye tuto ma le, han ta ri ye, yuriya zin me du, chi te ye, sa di pien. Ao pe te loa duen, alo miya liye shi cha di. Ale cha duen shi to, jo du da rui ma, yi ma lu miyo jen pi to, tbien shwe ti le ao duen yao cha to, ma thong ta. Shan piyen le ao tu, yao cha to, awa ta miya ke tu, Jo nien bia, pia cha mi go, a tu so yin bu ban cha di. Bia miu ruen ga, san ya, a ji ke ru di, nao yi go, so yin di a leyao. Len ne lu du, sen mien sa di ro go, en a pia tin cha ya di. Sa di ro di, da yi lan yi ro go, san ya tam mu, bo mu ro ne, ne sin lo bin, le jin ni cha di. Den ni da nai, yao yin ne jo di, ba yin sa di ro miya shi ya tu, le le ji shu yin, yao shi toa cha di. Se di ro ma, mi bao bian du ga bian, lan tui du ga tui, dao tai du ga tai ne, se le ne miya go piu bian ni cha di. A chou ga, du ne du, dao tai, dao tai ka za ni cha di. Tu ro yi miya na, go ka ya piu miu, sa di ro di, jan tan la di. Se da gong lakana shi di hu, so ya zi ga mu, yin chi mu ne, di ya yi ta na pe ka, lu miya yi miya duen, a se me pi shi ro di. Go ka ya piu mu da, jan tan di ma ho di,
အပြောဆိုအတုံးလုံးလဲယုံရင်းလာသည်တို့ဖြစ်တော်လဲတိုင်းပြည်အသက်မှာသူတို့၏အပေါ်တွင်တည်နေသဖြင့်ဘင်းမင်းမြတ်မှအစဆင်းရဲသာအစုံဝိုင်းဝန်းမြောက်စားကြရသည်စာသာရေးတတ်တာပါဒီရေးတွေဘာသာနားလဲမလဲအိမ်ဟုတ်တယ်ဟုတ်တယ်လူပြောတာတမင်းထိုသံများသည်စစ်တီတော်အချို့မှကြားရရာကျိုးတို့နှုတ်ဦးစလုံးလှဲ့၍ကြည့်မိသောအခါတူရင်ကြော်ခေါင်ဤလူများဖြစ်သည်ကိုသိရသည်ကျုံမဤကဲ့သို့ပြည့်ရဲ့ပြုသည်ကိုမခံချင်လှတော်လဲတယောက်နှင့်အများဖြစ်၍စိတ်စိတ်နေမိသည်အကယ်၍ကျုပ်တို့သည်စစ်တီတော်တဦးကိုတိပါစော်ကားကကျုပ်တို့မှာစစ်တီတော်တို့၏လက်နက်ဖြင့်အသက်ဆုံးရခြင်းမည်တပ်ဖြတ်သူစစ်တီတော်တို့ကမင်းပြစ်မတင်ချေကျုပ်တို့သည်ရောင်းရင်လက်ကိုဆွဲလျက်ခတ်တုတ်တုတ်ထွက်တော်မည်အလို့ရောင်းရင်သည်ကျုပ်၏လက်မှယုံထွက်လျက်ပြည့်ရဲသူစစ်သားတို့ရှေ့သို့တူကသင်တို့တွေကဘသူတတ္တိအကောင်းဆုံးဓာရီအကောင်းဆုံးလဲစစ်တီတော်တို့အထက်ကစကားတုံ့ပြန်တယ်မကြားရပဲဝေါကနေရေတန်းသွေးတန်ကြားရသည်ရောင်းရင်ကိုမဆိုထားပြီးကျုပ်တို့ပင်လည်းအထူးဒေါသဖြစ်မိသည်ရောင်းရင်ကစစ်သားတို့အားမခံပြုံးပြုံး၍ကြည့်ရှုကဒိန်မတရှိကိုစွဲထုတ်ရင်ငါသင်တို့ထက်ကဓာရီကောင်းဆုံးသူတယောက်နဲ့တပွဲတလန်ဆန်းပြီးမှသင်တို့ပြည့်ပြူချလိတို့ရတွင်စစ်သားများမှာရေစရာတော်ဝါလေးတူဟုထင်မှတ်သည့်အလားလက်ကိုလဝတီး၍ရေချပြန်တော်သည်စစ်သားတူကမူ၎င်းတို့လည်းမှထွက်ပေါ်လာလျက်တင်ရှစ်ပြည့်ပြောနေသည်လားတို့ဖြစ်လျင်ငါတို့ခွင့်လွတ်သည်တင်လန်းရှိရသွားလိရောင်းရင်မှာခီးနှစ်ခေါက်သုံးခေါက်စင်းချံလျှောက်နေလျက်တင်တို့သည်နှုတ်ရည်သာရှိသည်လေးကိုမပြုတ်ဝင်ပြီလောထိုခါ၌မူကားပယုအုံကိုဒုံးနဲ့ထိုးသည်အလားစစ်သားတို့ရိုးရိုးတဲတဲဖြစ်၍သွားတော်သည်တူကရှစ်တို့ဆုံးထွက်လာလျက်ဤလူတွေကတင်ကြရရွေးလော့တင်အားတီးစီအံ့ဟုဒေါမန်ပါပါနဲ့ပြောဆိုရာရောင်းရင်မှလည်းမခံပြုံးပြုံးလျက်ပင်တင်တို့ထက်ကတော်ဆုံးလူထွက်ပလိစီငါသားကိုတာမန်လူနဲ့မပေးလို့ဟုပြောလိုက်ရာစစ်သားတယောက်သည်ဓာတ်တလက်နဲ့ရှစ်တို့တက်လာပြန်သည်ထိုကဲ့သို့စုယုံစုယုံကျွတ်စီကျွတ်စီဖြစ်နေသောအခါအခြားစစ်သားများလည်းလာရောက်ကြည့်ရှုကြသည်တမှုချို့လဲရောက်လာကြရာတမှုများကအကြောင်းဥတ္တကိုစစ်စစ်ပြင်းနောက်သင်တို့တဘောနဲ့မလုတာငါတို့အုတ်ချုပ်ပေးမိဟုအမိတ်ကြလျက်ဗိုလ်ချုပ်ထံချက်ချင်းအမိတ်ခံပြင်းလျက်ရောင်းရင်နဲ့ယခင်စွန့်ထွက်လာသောစက်သားကိုရှင်ပြန်စေတော်သည်စက်သားများမှာရောင်းရင်အားလေရည်တွင်မမှုလောက်အောင်ထင်ကြရာခြေနှလန်းသုံးလန်းလက်နှခါသုံးခါပြင်ယုံနဲ့ညီမျတက်ကျွမ်းသည်ကိုနားလည်လာကြဟန်တူသည်အချို့စာဆိုဝါသနာပါသောစက်သားပြူတို့သည်ရောင်းရင်ဘက်မှအားပေးကြသည်နှစ်ဦးသာဓာတ်တန်တွင်ရှင်နဲ့ထုခုတ်နေကြရာတချီ၌စက်သား၏လက်မှဓာတ်လွတ်ကျသွားလေသည်ရောင်းရင်ကတအားလိုက်ခုတ်လျင်နိုင်မည်ဖြစ်တော်လဲလက်နှမဲ့သူအားလက်နှစ်ရှိသေးသူကထုတ်ခုတ်ချင်းကမသိဟုကောက်လီဟုစစ်သားအားဓာတ်ကိုကောက်စေသည်တို့ရတွင်လက်တွေ့ဆန်း၍ဓာရီမိမိကနေပြီဟုခမန့်မိသောစစ်သားမှာတိုက်ဆက်မဟုတ်ဘဲခံစက်နေနေပင်ကစားရတော့သည်ရောင်းရင်အားအထင်သေးကြကုန်သောစစ်တီတော်တို့လည်းမျက်လုံးပြုတ်လျက်လေးစားသောအမူအရာနှင့်ကြည်ကြကုန်သည်ခဏမျှကြာလာလျင်စစ်သားမှာရောင်းရင်ဓာတ်ချက်ဖြင့်ဘဲဘဲလမောင်းကိုထိ၍သွားရာမြေပြင်သို့လဲကြစဉ်ရောင်းရင်ကိုယ်တိုင်ဖမ်းယူလျက်ကျုပ်ခတ်ဆဆထိုးလိုက်သည်ဈေးထက်ပေးကြပါပြီဟုစစ်သားတို့အားလှမ်း၍ပြောကာအပ်လိုက်သည်ထိုကဲ့သို့လဲကြမှလဲကြသူမှာတူရင်ကြော်ခေါင်ဤညာလျုံးဖြစ်ကြောင်းသူတို့လူတိုက်တွင်ဓာရီအစာဆုံးလူဖြစ်ကြောင်းကိုသိရတော်သည်ဒုခိုက်တူရင်ကြော်ခေါင်လဲရောက်ရှိလာတော်ရာရောင်းရင်မှာမိမိအလိုဆန္ဒပြေဝပြီဟူသောမျက်နှာအမူအရာနှင့်စစ်တီတော်တို့အားပြုံးပြုံးကြီးကြည့်ရှုကာတင်တို့ထဲတွင်ဤသူတော်ဆုံးတော်ဒုတိမုတ်ဘောင်းမဲ့တင်တို့တေးကိုမဲ့စီတလေထိုထက်တော်သူရှိလျင်တေးကိုဆဲဦးလေစစ်သားတို့ကမြည်တို့မြပြန်မပြောဘဲတူရင်ကြော်ခေါင်ဤမျက်နှာကိုလှမ်း၍ကြည့်ရှုသည်တူရင်ကြော်ခေါင်မှာလည်းအိန္ဒြေမပြတ်ဘဲတင်ငါးလက်သည်နှုတ်ဆက်ခြင်းကိုအားမရသေး၍ငါသားတို့
天对不着米见的啦。哎，我这边天对我倒有老生拉开的。老子老一越南面嘛，阿样倒有你的。老母伢个求得该都天伢的，但也母伢的，天都得该三家米老虎没面咧。阿该三家米个低的片，不着急站两面说，站满月没看遍的。不着急站嘛嘞，阿查实也一几月，都那都阿对么大呀？也看不个都变，没有男有女，个啥样米糊，阿没查来吃的。都要转杨云的周云交考嘛？阿小男糊到的包谷，第一轻易的破，的包他家的，阿就没得个啥家米变。杨云老妈，实地着肉，果肉不几个蛋的，没故事人糊收了。一的两边转，先偏口家的，周云交考一也低嘞，力量比偏呀。阿龙盘马，新来马，对应交钢铁，那个分标交对呀的。那乌达马，切兰呢？勒盖阿文特，达西继续个格啥子标价的？都那都白单伢单，白文高伢文高，阿土高阿口高，伊地个不高地个该开价的？对应交钢马阿口得月杨爷马阿干呢？土段多来的，得卡得卡。都因交康一，打十卡十卡，后来钱的，阿家怪他没这把个，十别破牙病，偷偷养人的，可没要呢，被人家毁个，阿真来偷的嘛嘞，都因交康他，阿打死阿真赔没赚个，五秒都不会去出来破牙，谁着的？偷个都，阿单家可啥开，观察见嘛，都因交康个，养人了，阿莫么看那钱病别的。对应交康一列的杨英义来了，没得着急。老宋准对应交康嘛，杨英义打五片，对数月多呀，打三波比多的。实地老肉一只看得到入口的，奥黑单独的，关着窟窿数年月多着的。实打出来杨英啊，阿一流六十来家的，就嘛抽卡家嘛，实打肉的单独盖头立一双嘛。也有家长过不母拿来家压的，都因教康嘛，阿龙到底刚头偏压，杨爷呢研究多少米，给啥米罗米糊就听蛮开的，多多都因教康嘛，就听得开都么好，阿那谁才比那杨爷啊不配难受嘞，阿见那到底来呀，但阿没谁偏比，杨爷嘛表扬他表扬的，就嘛杨爷对阿姆路阿姆呀偏着的。就到的十地罗面尼亚马，拍开月，月色干透，突然拉开呀。两转，新郎恩喜个撇开的，里面说新郎的别人外马两秒几尼亚，杨元的老马拉米糊多，太马个撇开的。十二月个切开到新郎一面哪里的，十二月要到嘞，爱对爱有目标，努托悄么拉的，杨元的新郎一面龙看边，无波都。莫记着的，这尼亚奈阿别样的，正当跟生里接连来的，这查这尼亚人家里边里年，这年年没有个，里一半里一些阿样到你的，就着的龙月烧开家的，先闹一挨的，就着闹转将一开的，莫破莫爆，飘飘泼泼的，先闹一挨别的里有呀，来边里一尼亚，先闹嘛都过瘾啊！苗中边别的，某宝面的，先让啊内设的盖头，别忘到面那里个偏北的呀。阿抬头，弯腰多下的，就着马来，谁人蹲的，边拉家的。中间前个杨元的，眼里看个是大面的，打一个啥盖不？先让一些马偏边转，先让别人外马苗慢继续内帮着个身上的颜色的，就来。暖意的车段太阳，杨英三十步以内的个接受你的，杨英啊，阿天个么是以内亚马，三东北毛北那北大最多叫，送往一百多啦，杨英，第六那边，送米嘞，大人一两米，把他妈白个牛牛白白杀他的，就这白马，某某阿家路杀他的，都别嘞，这这白马。谁也没好了，老路的对皮肤强个米，哦，阿皮看玉米是吧咯？
都批言第三五刘地兄弟一路米包。哎，啊，真的冒烟，八度，将江路表难米嘞。三日得个，将年月多少了，百度将嘞。就个一度出来多卡，杨元的表月你的，就来杨元一，一比三那百个各有你米的。这，牛牛别别，身边两母别妈妈说，三日得个，将年月多，奶奶岁月。越来越表牛来牛问飘旋要求难得受过难受节目脱表飘地没得一得得一得那某某阿嘎某地瓦连被人家到庙里边老远飘毛有业两班接列没三年年接地连月爸爸问路乱世受地列就包你苏永皮虎没事读书但没皮的各路一度没有一度。哎高拉罗的小英果然这里要把皮给把拉就等他把没。老路面皮的个都没有就等他的个都没有南县不会没变把咯。啊中一的三那半下南县下呗老路路皮脸就这里要把呢南县济南的地南地，九州的沿街都是看着漂漂亮，年年腊月片月，估计哎呀都温家着的。啊，这把那白马，啥时候过一年来都，让我看着跑出来呀。除了白狗继续变老，啥时候叫现在一个二八片一株白狗，也将九州地亚的，都，都都把它每年呀个。阿嘎买位你来水个得位面开都也讲的软边把木顶边个怪顶那眉目顶起牛呢他不没事用东街个不来不嘛生个了呀得啥面路打脸有的没皮一度皮一度